啊，嘿嘿嘿，喏，只有我骗你了。嘿嘿嘿，喏，你讲那来一点的看你呢？嗯。对了，今天August 15日的日来晚天，我通在那边。老宋第一天的天气里，等来的老金枪鱼肉拍片，我不喜欢来了。不然，老宋的天气我都不敢了。ဖားကမြို့နယ်လမောင်းကျွန်တော်တို့စစ်ကောင်စီတပ်စခန်းကုန်းကို KIA ဥဆောင်တဲ့တော်လိုင်းတပ်ဖွဲ့တွေကတိမ့်ပိုက်ရရှိလိုက်ပါတယ်ဆိုပြီးတော့ခင်သစ်မီတွေကဖော်ပြထားပါတယ်လမောင်းစခန်းကုန်းကိုရရှိပါပြီတဲ့တောမော်စခန်းကိုဆက်လက်တိုက်နေပါတယ်စစ်ခွေးတိုက်စုံမှုနဲ့လက်နက်ခရံတိုက်စင်ရရှိမှုကတော့မသိရှိရသေးပါဘူးဆိုပြီးတော့ KIA ရဲ့သတင်းမြစ်ကဆိုပါတယ်ဒါကတော့ပရမအောင်စုကျွန်တော်သတင်းကုန်းတစ်ပုဒ်ပါပဲအဲ့တော့ဒုတိယကျွန်တော်သတင်းပုဒ်ကတော့လာရှိုးတိုက်ပွဲအစမှာလက်နက်ချခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်ခနဲ့ဦးကို MMD ရငွေကျပ်70သိန်းစီကိုကျွန်တော်စုပေးနေပါတယ်။ကြံရှင်းနေတဲ့စစ်ကောင်စီတပ်သားများရအလင်းဝင်လာစေရေးကိုလက်ဆင့်ကမ်းပြောပေးရန် MMD ကျွန်တော်တက်မိုးကပြောပါတယ်။နောက်မှလည်း MMD ရကျွန်တော်အကြမ်းဖက်စစ်ကောင်စီတပ်သားအယောက်ပေါင်းကျွန်တော်စစ်တုံပန်း290နဲ့ပနေရော6ယောက်လားမသိဘူး။အားလုံးပေါင်းကိုမနေ့ကကျွန်တော်ပြန်ထုတ်ပေးတဲ့ရုပ်သံဗီဒီယိုပိုင်းလည်းပါပါတယ်။တတိယကျွန်တော်သတင်းပို့ကတော့ဦးအိုက်ဆန်ဦးဆောင်နဲ့နန်းကန်မြို့မှပြည်သူစစ်ဦးတီခွန်မြတ်ဦးဆောင်နဲ့ကိုကန်အထူးပြည်သူစစ်ဟုံရှုပိုင်ရဲ့ကျွန်တော်တို့တာမွန်ညေပြည်သူစစ်ဘုံမွန်တားဖတို့ဥဆောင်တဲ့မန်ပန်ပြည်သူစစ်ကတော့လေဒုတိယအကြီးဆုံးအဖွဲ့တွေပေါ့လေအခုအကုန်လုံးမန္တလေးဘက်ကိုပြေးလာကြပါပြီဆိုပြီးတော့တရင်းမြေကစိုးပါတယ်အဲ့ဒီခေါင်းဆောင်တွေကလည်းပြီးခဲ့တဲ့စက်တင်ဘာလကလည်းစတင်ကျွန်တော်တို့ထွက်ပြေးသွားခဲ့ပြီးတော့သူတို့အဖွဲ့မှာအုတ်ချွေတာမွေကန်တွေထားရှိခဲ့တာတွေ့ရပါတယ်လေကြားဖြတ်လုပ်ငန်းတွေမူကြီးရောင်းဝယ်တာကတော့ရုံမသွားပါဘူးလေပို့လို့တော့အချိန်မီပြီးတော့လုံဆောင်တွေကတွေ့ရပါတယ်ဆိုပြီးတော့မူဆယ်မြို့ကကျွန်တော်တရင်းကိုရွှေပြည်မြေနေဝင်ချီစီကတင်ပေးထားပါတယ်အဲ့တော့ကျွန်တော်လက်တလုံးမှာမူဆယ်မြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုညီနောင်မဟာမိတ်တွေဖြစ်တဲ့ TNL နဲ့ကိုကန့်တပ်ဖွဲ့တို့ကလက်နက်ချအညံ့ခံမှုကိုစာရီပို့ဆောင်ပေးထားတယ်ရှိနေတယ်ဆိုပြီးတော့ရွှေပြည်မြေကကျွန်တော်စုံစမ်းသိရှိရပါတယ်အဲ့တော့မူဆယ်မြို့ကလည်းကျွန်တော်တော်တော်လေးကိုလှုပ်လှုပ်ခတ်ခတ်လေးဖြစ်လာတဲ့တဲ့မှာပဲနောက်ထပ်ကျွန်တော်ဒီနေ့ခုကတော့ဒီကနေ့မနေ့မှာဆိုရှယ်မီဒီယာမှာကျွန်တော်မြင်းကျန်မျိုးကဆိုးရွားဖြစ်သွားပြီးတဲ့တွင်ထွက်နေပါအဲ့တော့ဒီတဲ့ကလုံးဝကိုကိုဖမ်းမဖြစ်ပါဘူးတကယ်လို့မြင်းကျန်မျိုးကဆိုးရွားဖြစ်သွားလို့ဆိုရင်ကျွန်တော်ကိုယ်တိုင်ရုပ်တံပြီလိုပိုင်းနဲ့ကျွန်တော်အောင်ပွဲခံနေပြီလိုပိုင်းနဲ့ကျွန်တော်တို့ပေါ်တင်ကိုကျွန်တော်ချပြပါတယ်အဲ့ဒါမှမဟုတ်ဘဲနဲ့ကျွန်တော်ဘက်ကလည်းမြင်းကျန်မျိုးဆိုးရွားဖြစ်နေဆိုပြီးတော့ချိန်တိပြောလို့မရသေးပါဘူးမနေ့ကကျွန်တော်ပြောထားတဲ့အတိုင်းပဲလက်တော်ကျွန်တော်မြင်းကျန်မျိုးမှာစစ်အုပ်စုကချင်းမြန်တက်ရင်ခမရ15နီးမှာတိုက်ပွဲတွေပြင်းထန်နေပြီးတော့3ပွင့်အဆင့်ရှိတဲ့ဗိုလ်ကြီးတူအပါဝင်စစ်ကောင်စီအုပ်စုဘက်မှာအသေးပြောက်တွေများပြီးတော့တော်လိုင်းတက်ဖွဲ့တွေကမြို့ကိုပိတ်ဆို့ထားပြီးတော့စစ်အုပ်စုကမြို့ပေါ်မှာတနက်ထောင်ဖောင်းနေပြီးတော့အကြမ်းမဲ့စစ်ရှုံးကောင်စီကတော့အားရင်အားလို့ကျွန်တော်လိန်နဲ့လာရောက်ပြီးတော့ဘုံချင်းနေရတယ်ကျွန်တော်ရှိပါတယ်ဒါကတော့မြင်းညံမျိုးရဲ့ကိစ္စပဲလက်တော်မှာဆိုရှယ်မီဒီယာမှာသတင်းတွေထွက်နေလို့ကထို့အတူပဲကျွန်တော်တို့ရခိုင်ပြည်နယ်ဘက်မှာလည်းကျင်းတလီနော်မင်းကကျွန်တော်ခေါ်ရမှားသွားတာစိုးရီပါမင်းကရခိုင်ပြည်နယ်ဘက်မှာလည်းကျွန်တော်ကျင်းတလီဒီကလည်းစိုးရဖြစ်သွားတဲ့သတင်းထွက်နေပါဒါမှမဟုတ်ရခိုင်တော်အေးဘက်ကတရားဝင်ကျွန်တော်ထုတ်ပြန်ထားခြင်းမရှိသေးပါဘူးနောက်ဆုံးပြီးကျွန်တော်သတင်းပုံအနေနဲ့ကတော့အမေစုဝင်နေကိုဒုတိယကျင်းလေလံတင်ရောင်းချမှုကလည်းဒီကောင်ဒီဘက်ကဆက်ပြီးတော့မအောင်မြင်ခဲ့ပြန်ပါဘူးရန်ကုန်တိုင်းကျွန်တော်တို့ဘန်းမြို့နယ်ဖန်းစီကန်ကျွန်တော်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နေထိုင်ခဲ့သည့်ခြံမှ54ကိုကျန်းကင်းစည်းဖြင့်ငွေကျပ်ဘီလီယံ300ဖြင့်ဒုတိယကျင်းလေလံနဲ့ရောင်းချခဲ့ခြင်းဖြစ်ပြီးတော့လေလံဆွဲမိသူမရှိကြောင်းသိရှိရပါတယ်ဆိုတော့အဲ့တော့အစိုးရကပြောတယ်ပြည်သူတွေကတော့တတန်နဲ့ပဲထွက်တယ်မင်းတို့ဝယ်ရဲကောင်ဝယ်ကြည့်ဆိုတော့အဲ့တော့ဒီကောင်တွေဘယ်နဲ့ချင်းပဲကြိုးစားကြိုးစားအောင်မြင်မှာလဲကျွန်တော်မဟုတ်ပါဘူးအဲ့တော့ကျွန်တော်နောက်မှာမနေ့ကဝန်ကြီးနဲ့မဟာလာနဲ့ဒီနေ့ကိစ္စနဲ့ပတ်သက်ပြီးတော့တရင်းကြီးကဒုလို့ဒုလို့တက်နေရဟာဘာလဲဝန်ကြီးကဒီကိစ္စပြန်သွားရင်ကျွန်တော်မြောက်ပိုင်းညင်တော်သုံးဖို့ဘာတွေထပ်ပြီးတော့ဖျားတွေပေးဦးမှာလဲလာရှုံမျိုးတွေပြန်ပြီးတော့စုတ်ခိုင်းမှာလာတရင်းကြီးကဒုလို့ဒုလို့ပေါ်လို့ညိုင်းနေအဲ့တော့ကျွန်တော်မမားတွေမြမတန်နဲ့ MRTP ကိုသွားပြီးတော့မချိနဲ့မနေ့ကကျွန်တော်တရုတ်နိုင်ငံထုတ်တဲ့သတင်းမှာသွားပြီးတော့ကြည့်မေအောင်နဲ့တွေ့တဲ့ကိစ္စကိုဒုတိယမှာဖော်ပြပြီးတော့ပရမအုံးဆုံးကတန်းချွင်တဲ့ကိစ္စပဲဖော်ပြတယ်။တန်းချွင်တဲ့ယာရုပဲဖော်ပြပြီးတော့မေအောင်နိုင်ငံကနိုင်ငံရေးအကြီးအကဲလို့ပဲဖော်ပြတယ်။သူ့ရဲ့တမနာယူလာတွေကာကွယ်ရေးဝန်ကြီးတွေကျွန်တော်နိုင်ငံတော်ဝန်ကြီးချုပ်တွေပါတယ်။တခုမှဖော်ပြထားခြင်းမရှိပါဘူး။အဲ့တော့ထုံးစံတိုင်းပဲကျွန်တော်တရုတ်ကြီးပြန်သွားရင်ကျွန်တော်တို့ရဲ့ထုံးစံကိုဖြစ်လို့မျိုးတွေကတော့ထပ်ပြီးတော့ဆိုးရွားဖြစ်ဖို့များတယ်။နောက်မှကျွန်တော်မောင်မားတွေမော်ဒီလေးတစ်ပြည့်ကျွန်တော်တို့ရဲ့ကာကွယ်ရေးဝန်ကြီးဦးယုံမပြောထားတဲ့ဗီဒီယိုပိုင်းလေးကိုစပြီးတော့ကြည့်လိုက်ရအောင်ဗျာ။ကျွန်တော်တို့မှာလမ်းအားလုံးနေပြီးတော့တို့လို့အမည်ပေးထားတဲ့မဟာဗျူဟာစီမံရရှိတယ်။သူရတီဆောက်ပြီးတော့မဟာဗျူဟာထိုးစစ်ဆင်မယ်ဆိုတာ2023ခုနှစ်ကလေးကဒါကျွန်တော်တို့ပြည်သူကိုတည်ပေးထားပြီးဖြစ်ပါတယ်။အခုဆိုရင်တော်လေးတက်တီအပီးသက်တင်ပိုက်ထိန်းချုပ်ထားတဲ့မြို့တွေရှိသလိုအတိုးဆုပ်ကစားနေတဲ့မြို့တွေလည်းရှိပါလိမ့်မယ်။ဒီကလေးဆိုရင်တော့စစ်ကောင်စီတပ်မျိုးပြင်လုံးလုံးမထွက်နိုင်အောင်ဒါဝိုင်းပတ်ထိန်းချုပ်ပိတ်လောင်ထားတဲ့မြို့တွေလည်းຢ່າແນ່ຊີບີ້ຊິໄດ້ລະဖြစ်ပါတယ်ດີမျိုးတွေກໍເຈົ້າເຮົາອະນີ້ແນ່ມຽນ
tin yu ya mae myo ri phit de lo a ti pe lo ba de bya mae on lai ye naw so ni ye ti ya do da chano ro myet si shi ko yauk shi la ye bi lo pyo nai ma le myet si nang ga du hwa chin ne pat tat bi lo pi du ne wo de belo a ti pe chin ma le တော်လိုင်းအောင်မွေးဤတဲ့နီးလာပြီဆိုတာပြည်သူတွေကိုယ်တိုင်လည်းခံစားမိနေကြတယ်လို့ကျွန်တော်ထင်ပါတယ်ဗျအခုဆိုရင်တော်လိုင်းအင်အားစုတွေကြနိုင်ငံရေးစီရေးပူးပေါင်းဆောင်ရွက်မှုကပိုပြီးအရှိန်ရလာတယ်တစ်ဖက်မှာစစ်ကောင်စီရဲ့ပြိုဆဲမှုကတော့ကျွန်တော်တို့ထင်မှတ်ထားတာတွေကိုပိုပြီးမြန်းနေတယ်ဆိုတာကိုလည်းကျွန်တော်တို့တွေ့ရတယ်စစ်ရေးမှာဆိုရင်နေရာတိုင်းသူအရေးနိုင်နေတယ်စစ်ကောင်စ
ြေးဖောင်းပွမှုဟာတိုင်းပြည်ရဲ့စီးပွားရေးတစ်ခုလုံးပြိုလဲသွားနိုင်တဲ့အထိဆိုးရိမ်စရာဖြစ်နေတယ်ပေါ့ဗျာ။တခုရေးကြီးတဲ့အချက်ကစေုပ်စုအတွင်းကသဘောထားကွဲလွဲမှုတွေပဲ။အာဏာသိမ်းတာမှားတယ်။စစ်တပ်ဟာနိုင်ငံရေးနဲ့ကင်းကျင်းနေတဲ့နဲ့အခုအာဏာကိုပြည်သူလက်ပြန်အပ်ပြီးတပ်ဟာဗားလိုက်ပြန်တဲ့နေဆိုတဲ့အယူအမြင်ရှိတဲ့သူတွေတတ်သေးပူအားကောင်းလာတယ်ဆိုတာကိုကျွန်တော်တို့သတိပြုမိပါတယ်။အဲ့တော့ကျွန်တော်မောင်မားလေးကြားတဲ့အတိုင်းပဲကျွန်တော်ဘက်ကကာကွယ်ရေးဝန်ကြီးဦးရင်မောင်ဘာပြောသွားလဲဆိုတော့ဟိုတော့လေကျွန်တော်ပြည်သူထံသို့အောင်ပွဲစကားဆိုတဲ့အစီအစဉ်မှာကျွန်တော်ဘက်ကအန်ဂျီဆိုရတမရာကြီးအပါအဝင်အစိုးရတာဝန်ရှိသူတွေအကုန်လုံးကအစကားကိုထပ်ပြီးပြောသွားတယ်ကျွန်တော်တို့ကလလုံးစင်မှာထိန်းချုပ်ထားတဲ့ကျွန်တော်မျိုးပေါင်းကတင်းလိုက်တဲ့မျိုးပေါင်း86မျိိုးဖြစ်သွားပြီပြီးတော့ကျွန်တော်လလုံးစင်မှာဝိုင်းဝန်းပိတ်ဆို့ထားတဲ့မျိုးမျိုးပေါင်း100ကျော်ရှိတယ်အနည်းနဲ့မြန်သိမ်းသွားမယ်ဆိုပြီးတော့ကျွန်တော်ဘက်ကကာကွယ်ရေးဝန်ကြီးဦးရင်မောင်ပြောသွားတယ်အဲ့တော့ကျွန်တော်ကဒါလေးကိုကျွန်တော်မောင်မားတွေကိုမော်ဒီလေးတစ်ဖြက်လာပြီးတော့ပြောပြတာတော့ကျွန်တော်နောက်မှာစင်ဖြူမျက်နှာစင်မဲမကြည့်တာဆိုသလိုပဲဟိုတုန်းကကျွန်တော်တို့အမေစုရဲ့ဗီဒီယိုဖိုင်လေးတပုတ်ရှိတယ်အဲထဲမှာကျွန်တော်တို့အကြမ်းဖက်စစ်ခွေးကောင်းဆောင်မင်းအောင်လာအမေစုရဲ့မျက်နှာတော်မှာစစ်စစ်မကြည့်ရတဲ့တမိုင်းဝင်မဲ့ဓာတ်ပုံတွေလည်းပါတယ်တော့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ကဲဟိုမှာကြည့်နော်ဒါအမေစုလမ်းလျှောက်လာတဲ့ဘွဲတစ်ခုမှာနော်သူဖြတ်သွားတဲ့လူတွေထဲမှာဟိုမှာထိတ်ဆုံးကမတ်တက်ရန်နေရာဂျဘုနော်စစ်ယူနီဖောင်းနဲ့ကဲဒီဘုံကြည့်ဒါကျွန်တော်တမိုင်းဝမှာဓာတ်ပုံနဲ့အဲ့ဒီကကျွန်တော်ဒီအကျမ်းပဲစီကွေးကောင်းဆောင်မင်းအောင်လာရအမေစုရဲ့မျက်နှာပေါ်မှာစိစိမကြည်ရဲနဲ့အဲ့တော့သူဘလောက်ဒီအမေစုပေါ်မှာမုန်းတီးနေဆိုကျွန်တော်အသိတရဆိုတော့အမေစုပြောခဲ့တဲ့စကားလေးတစ်ခုကိုသွားပြီးတော့တတိရတယ်ဘေးဆိုင်နေတီးနေလို့ရှိရင်ကိုဆိုင်လေးလည်းကိုပြန်တီးပေးလိုက်ပေါ့ဆိုတော့အတိုင်းတိုင်းရှိမှလည်းကျွန်တော်တို့ကကာဝေးဝီကြီးဦးကြီးမောင်လည်းပြောသွားတယ်ပတ်ပတ်လည်းကျွန်တော်ဝိုင်းဝန်းပိတ်ဆို့ထားတဲ့ကျွန်တော်ဒီမျိုးပေါင်း100ကျော်အထက်ကလည်းအနည်းနဲ့များကျွန်တော်သိမ်းသွားဖို့ရှိတယ်ဆိုတော့အဲ့တော့ကျွန်တော်မြန်မြန်ဆန်ဆန်ရင်းနဲ့ဆိုင်ဝန်တန်တွေကလည်းကြားဖို့ရှိတယ်ဆိုကျွန်တော်နောက်မှာမင်းကကျွန်တော်တို့ MMD ကဖန်စီရမိတဲ့စစ်တုံးပန်းနေ196ဦးကိုထပ်မံလှုပ်ပလိုက်တဲ့ဗီဒီယိုဖိုင်လေးကိုဆက်ပြီးတော့ကြည့်လိုက်ရအောင်ကဲဟိုမှာကြည့်ဦးနော်ဒါအားလုံး196ရောက်အားလုံးစစ်တုံးပန်းနေပြီနော်အခုတော့အပအတာတွေမှမြင်တဲ့အတိုင်းပဲကောင်းလေးတွေအောက်ကိုငုံပြီးတော့ဟမ်တည်ရဲတဲ့ကောင်ထွက်ခွဲစီတဲ့ကောင်လည်းခုလိုလေနော်အဲ့ကောင်တွေအကုန်လုံးထောင်ထဲကိုထွက်ခံရမှာတော့အခု SSPP နဲ့ချိန်ပြီးတော့စစ်ကောင်စီကိုပြန်ပြီးတော့လွှဲပြီးတယ်ဒါပေမဲ့ဒီကောင်တွေအကုန်လုံးကရှေ့တန်းအောင်ထွက်ထွက်မထွက်ရင်ထောင်ထဲကိုထွက်ခံမယ်ကောင်လေးဟိုတခါပြန်တွေ့ရတယ်ဟိုမှာကြည့်ဒီလေးနှမ်းပြီနော်အပြစ်မရှိတဲ့ဒီလူတွေတည်ရဲတဲ့ကောင်ထွက်ခွဲစီတဲ့ကောင်လေးเยรามูเกจิโอฮูมาเนาะเมนูบ้อมาคุยตรงซ่าดิพิ้งๆเงี้ยๆเลยก่อนมาลาจิเนาะพี่เปลี่ยนไม่ลุบไปป่าวตัดปิโลโลเปียวเนอมาเซโลฮูมาငါမင်းစီးနေကြတယ်တိကျလက်ဆောင်လိုက်ရှိလက်ဆောင်လိုက်ဝေပြောင်းရှိတော့ဝေပြောင်းလီတာရွှေလီတာရွှေရှိတော့ဝေပြောင်းဝေပြောင်းဝေပြောင်းအပန်းသားတွေငုတ်တုံလေးပြီးအောင်ဝေရန်လင်းကျော်ရှိတော့ပါရခေါ်တော့နာမည်ပြောင်းတော့
ကဲနည်းသေးလာပြအောင်မနော်ဒီမီယောကဲနော်အခုတော့လေမင်းတို့ကောင်းလေဘာတက်နိုင်ပြီလဲနော်အဲ့တော့ဗီဒီယိုပိုင်းလေးနေရှင်းပါစေလို့ကျွန်တော်ကြော်ကုန်လေးပဲပြပါတယ်အမှန်တကယ်က5မိနစ်စာလောက်ရှိပါတယ်အဲ့တော့အဓိကကျွန်တော်ဘာကိုပြောချင်လဲဆိုတော့အခုလောလောဆယ်မှာဆိုရှယ်မီဒီယာမှာကျွန်တော်ဟိုဘက်ရက်ကွက်ကအောက်တန်းစားလော်ဘင်ကဖားတွေကဘလို့တွေဝါတာမိုင်းတွေဖြတ်နေတယ်ဆိုတာ MMD ကစီပင်းချော်ပြီးတော့ပြန်လာတဲ့လူတွေရောလာရှုမျိုးကိုပြန်လာတဲ့လူတွေရောကျွန်တော်စစ်သားစုဆောင်းနေပါတယ်အခုနေကုန်းနေပါတယ်ဆိုမတရားပြောနေလို့အခုဆိုရင်ကျွန်တော်ဘေးနားမှာဓာတ်ပုံချပေးထားတယ်အခုဆိုရင်ကျွန်တော် MMD ကလာရှုမျိုးတွေမှာဒီလိုမျိုးကျွန်တော်တို့စိုင်းဘုတ်တွေနေရအများပြားမှာကျွန်တော်ထောင်ထားတယ်တတဆူတော်ကြီးလုံးဝမပြုတ်လို့ပါတဲ့အခွန်ကောင်းချင်းလုံးဝမပြုတ်လို့ပါပြီးတော့ဗာလဲအောက်ကလူမျိုးပါကမခွဲကြပါတတဆူဆောင်ချင်းအခွန်ကောက်ခံချင်းကြုံတွေ့ပါကနေစရာကိုတန်ကြားနိုင်ပါဆိုလာရှုမျိုးတွေမှာဒီလိုမျိုးကျွန်တော်ဆိုင်းဘုတ်တွေဟာစားတော့ဆိုင်နေရှိတယ်မှာဆိုင်နေရှိမှာကျွန်တော်ထောင်လာပါတယ်အဲ့တော့ဟိုဘက်ရက်ကဘောမလော်ဘင်ကဖားတွေရဲ့ဝါတာမိုင်းတွေဖြတ်နေရဲ့တော့ငကိုတဲ့ကစစ်သားဆူဆောင်ချင်းနေဆိုရင်ဒီလိုမျိုးအရောက်ပေါင်း296ကိုပြန်လှုပ်စရာအကြောင်းတော့မရှိဘူးဒီကောင်းလေးကိုပြန်ပြီးတော့အသုံးချလို့ရတဲ့နေ့တွေအများကြီးရှိတယ်အဲ့တော့ပြည်သူတွေချင်းချင်းပြီးတော့ရုံကြပါလို့ပြောချင်တယ်တချို့လက်ကျွန်တော်လာချွတ်မျိုးတွေမှာရှိတဲ့တကိုးတွေအဖွဲတွေကဝါရမိုင်းတွေဖြန့်နေပြည်သူတွေလာချွတ်မျိုးတွေကိုပြန်မလာနိုင်အောင်လို့အဲ့ဒါမှတကောင်းတွေလှုပ်လှလက်အိမ်တွေကိုဖောက်ထွင်းခိုးယူလို့ရမှာ ਈ ဆိုတော့အဲ့တော့သတင်းတွေကို social media မှာ Facebook မှာချင်းချင်းပြီးရုံကြပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ဒီစစ်တုံးမှာ296ယောက်က SSPP နဲ့ကျွန်တော်ချိတ်ဆက်ပြီးတော့လွှဲပြောင်းပေးလိုက်တယ်အဲ့တော့ဒီကောင်းတွေကိုစစ်ကောင်စီတန်းကိုပြန်ပြီးတော့လွှဲပြောင်းပေးတယ်ဆိုတော့ကျင်းသေးတာတော့ကျွန်တော်ထောင်ထဲကိုရောက်ရောမရောက်ရင်ရှေ့တောင်းကိုပြန်ပြီးတော့အဖို့ခံမှာမင်းအောင်နေသေးတယ်ဆိုတော့ကျွန်တော်နောက်မှာမနေ့ကကျွန်တော်ဝမ်းရှင်းတဲ့မလာနဲ့တွေ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပါရယ်ဘုံမလော်ဘီအောက်တန်းစားရဲ့လိုင်းဘုတ်တက်ပြီးတော့ပေါ့လို့ပေးစားရဲ့ကျွန်တော်ဒီကောင်လေးနိုင်ငံရေးအားသာဖြေတော့မယ်ဆိုတော့နောက်ပါဘုံမကြုံမျိုးမေးကဘလို့ဒီမင်းအောင်လဲဘုံမြောက်ပြင်ပြီးတော့ပြောထားရဲ့ဆိုဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာတိရှိကျွမ်းလာတော့ကလည်းဘုံချမှုချင်းမင်းအောင်လဲအပေါ်စီးရပဲသူအသာစီးနေသွားတယ်တစ်ပတ်ကအပေါ်စီးတဲ့တော့ပြောသူကရှင်းရှင်းလေးပဲရှမ်းမြောက်တွေရှမ်းမြောက်ကဖြစ်စင်နေအကုန်လုံးကိုလက်လျှော့ပြီးတော့မဟုတ်ဘူးတိုက်ယူမှာသူပြတိုက်ယူမှာဘယ်တော့လဲချေရောဆောင်မယ်တိုက်ဘယ်နေ့တိုက်မလဲတော့မမေးနဲ့မနေ့ပြန်တိုက်မယ်တပတ်ခါတိုက်မယ်တိုက်ချင်တိုက်မယ်မနေ့ချင်းတိုက်ဘူးငါတိုက်ချင်တဲ့နေ့ငါတိုက်မယ်သူစိတ်မှာတော့ရှိပြီးသားတိုက်ရောတိုက်မှာဘယ်အချိန်တိုက်မလဲတော့ကျွန်တော်မသိဘူးဘုံချုပ်ကြီးမြောက်လာနေဘာလဲသဘောတူလိုက်မလို့ကျွန်တော်မသိဘူးတော့ဘုံချုပ်ကြီးမြောက်လာရင်မျက်နှာကိုချီချင်းရဖြစ်သူအဆင်ပြေတယ်ပြုံးနေတယ်ပြုံးရွှင်နေတယ်ပြုံးရွှင်တယ်မှာခါတိုင်းနေပြုံးလာနေမတူတဲ့အပြုံးနှစ်ဖက်တွေ့တဲ့အပြုံးအဲ့သူ့အပြုံးကိုကြည့်လိုက်ရင်သူလိုချင်တာရခဲ့သူမို့သူမျောလင့်ထားတဲ့လောင်းနေတာတောက်ဆူထားတဲ့သူပြောထားတဲ့ဟာတခုတစ်ဖက်ကလက်ခံပေးတဲ့သဘောလို့ကျွန်တော်နားလဲတယ်ဒါကိုပြောချင်တာဒါကဘာဆိုနိုင်ငံတော်အစ်တွေ့ဆုံဆွေးနွေးမှုတွေကျွန်တော်ကလူတယောက်တည်းစကားပြောရင်တော့ခင်ဗျာလူဘာခေါ်လဲတစ်ဖက်မှာကျွန်တော်တို့ဘာလဲဟိုမိမသွားတောင်းရင်တော့ဗျာကိုကဘုဘကဘုဘကမဟုတ်ဘူးဘလို့တင်တောင်းမှရမယ်ဒီဘက်ကလည်းဘလောက်ပဲရှိတယ်အဲ့ပြန်လည်းညှိချနိုင်ရမလားအဲ့မှာအဲ့မှာညှိနိုင်တဲ့ကဲဒီဘက်ကလည်းရှော့ဒီဘက်ကလည်းရှော့အပြန်လည်းဆင်းလေးပြီတော့နှစ်ဖက်သလိုပင်းမှုရှင်နဲ့အေးမင်္ဂလာပွဲကြီးတက်တော့တော့ပါပြီဆိုတော့အဲ့လိုမှားလားဆိုတော့တချို့ဟာလေးတွေကအဲ့လိုရှိတယ်အဲ့တော့ဒီတွေ့ဆုံမှုကနေပြီးတော့ကျွန်တော်တို့ပွင့်နေပြောရအောင်မြန်မာနိုင်ငံအတွက်ရလက်ကောင်းတွေရဖို့ဟိုကနဒီအနာဂတ်တိုင်းပြည်တင်းကြီးအေးချမ်းကြီးမန္တလေးလုံခြုံမှုပြည်ဦးလေးလုံခြုံမှုလာရှိုးရဲ့လာရှိုးကိုနေပြီးပြန်ရမှုအဲ့ဒါတွေအကုန်လုံးအတွက်အခွင့်အလမ်းကောင်းစအစဖြစ်ပါဖြစ်ဖို့ပဲကျွန်တော်တို့ညွှန်လိုက်ပါတယ်အဲ့လိုမဖြစ်ခဲ့ဘဲနဲ့ဒီမှာလာပြီးပြားရည်နဲ့ဝမ်းချသွားတာမျိုးဆိုရင်တော့ဘုံချုပ်ကြီးမင်းအောင်လာရဲ့ဒေါသလည်းကျွန်တော်ထင်ပါတယ်အန်ကျိတ်နေမှာပါသူလည်းအန်ကျိတ်ကိုပို့ပေးလိုက်ကျွန်တော်ဒီလိုမြင်တယ်သူလည်းပဲခင်ဗျာသူ့လာပြီးပြားရည်နဲ့ဝမ်းချပြီးမှပြန်သွားတယ်ပြီးဟိုသဘောတူရတဲ့အချိန်မလုပ်ဘဲနဲ့ဝင်းနေချောင်းဘက်နဲ့လုပ်တယ်တုံ့ပြန်ရှုံပြန်လုပ်မယ်ဆိုရင်တော့ခင်ဗျာဘုံချုပ်ကြီးမင်းအောင်လာရဲ့ဟိုသူလည်းนกูเนี่ยดูแล้วไปไฉ่มาฮะเนาะทีโอมาขึ้นเนี่ยอ๋อเนาะดีกว่าเนี่ยไลฟ์เนี่ยในค้านนี่เนี่ยရခိုင်လက်နက်ကဘက် AO လက်တီယုံမူခဲ့တယ်တီယုံမူခဲ့ပြီးတော့ကျွန်တော်ဒီရခိုင်မြို့နယ်မြောက်ပိုင်းနဲ့တောင်ပိုင်းကိုအကောင်နဲ့ဖောခဲ့တယ်ဒီလိုအကောင်နဲ့ဖောရင်းနဲ့ပဲတစ်ဖက်မှာတီယုံလူလာတဲ့အစိုးရပြုတ်ကျသွားတယ်အဲ့တော့တီယုံလူလာတဲ့အစိုးရပြုတ်ကျပြီးတဲ့နောက်ပိုင်းမှာအမေရိကန်လူလာတဲ့အစိုးရကဖြစ်ပေါ်လာမှာအေကန်ဒါဆိုရင်ကျွန်တော်တို့ရခိုင်ကအမေရိကန်ရဲ့ညီမချက်ဖြစ်တဲ့ဒီမြန်မာနဲ့ဘင်္ဂလားဒေ့နိုင်ငံကြားမှာရှိတဲ့ဒီဘင်္ဂလားပင်လယ်အော်တဲကစိတ်မာတင်ကျွန်းအဲ့တော့စိတ်မာတင်ကျွန်းမှာအမေရိကန်ကဒီနေရာမှာလေတက်ဒါအခြေဆိုင်စခန်းချခွင့်ရပြီဆိုရင်တီယုံကိုကျွန်တော်ကောင်းကောင်းတော့ခပြလို့ရတယ်။အဲ့ဒါကျင်းနေတယ်။နောက်ထပ်ဒီအမေရိကန်အေဂျင့်တွေနဲ့ရခိုင်လက်နက်ကိုင်ဖွဲ့အေပူပေါင်းပြီးတော့ဒီတရုတ်အကျိုးစွာရှိတဲ့ကြောက်ပြူရင်းနဲ့စိတ်ကန်းကိုကျွန်တော်လှုပ်ခတ်လိုက်ပြီဆိုရင်အမေရိကန်လှုပ်ခတ်လိုက်ပြီဆိုရင်မြန်မာနိုင်ငံမှာရှိတဲ့တရုတ်ရဲ့စီမံကိန်းတွေကကျွန်တော်လုံးဝအနေနဲ့ကြဆိုင်သွားမယ်အနေသားပဲ။အဲ့တော့တရုတ်ကြီးဘာပြောမလဲပေါ့ဗျ။တရုတ်ကြီးဒီလိုပဲကျွန်တော်ကျူးကျော်စစ်ကိုပဲဖန်တီးနေပါလား။ဂျာဂန်စစ်ကိုပဲဖန်တီးနေပါလား။ဘာလို့ဆက်လုပ်မလဲဆိုတော့ကျွန်တော်ဆက်ပြီးကြည့်ရမှာဖြစ်ပါတယ်။အဲ့တော့
တရှိမြန်မာပြည်မှာမြန်မာနိုင်ငံဖြစ်နေတဲ့အခင်းချင်းတွေအားလုံးကဒီတရုတ်အစိုးရရဲ့ဆောင်ရွက်ချက်တွေပဲဖြစ်ပါတယ်ကျွန်တော်တို့ဒီတရုတ်အစိုးရလက်ချက်ကြောင့်ကျွန်တော်တို့တိုင်းသူပြည်သားတွေအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရတယ်လမ်းပန်းဆက်သွယ်တွေများစွာပြတ်တောက်ခဲ့ရတယ်နိုင်ငံတော်အမျိုးသားအကျိုးစီးပွားကိုများစွာထိခိုက်ရတယ်အဲ့တော့တရုတ်အစိုးရကဘယ်လမ်းရွေးမလဲပေါ့အဲ့တော့နောက်ဆုံးပြကျွန်တော်တို့ဒီချက်ခိုင်းလက်တက်ကဖွဲ့အေကအမေရိကန်ပူပေါင်းဘာလို့မလဲတရုတ်အကြောင်းပြစီမံကိန်းမှာခင်ဗျကောင်းကောင်းနှုတ်ခတ်လိုက်ပါအမေရိကန်ကြော်တော့နောက်ခံတဲ့အဖြတ်လုပ်ငန်းတွေကောင်းကောင်းထုတ်ပြီဆိုရင်ဒီနေ့ပဲကြောက်ဖြူရင်နဲ့စိတ်ကစီမံကောင်းကောင်းချင်းချောက်လို့ရပြီအဲ့တော့တရုတ်အစိုးရအနေနဲ့ကျွန်တော်တို့ဘာလမ်းရွေးမလဲပေါ့လက်ရှိပြခင်ဗျရှင်းရှင်းလေးတရုတ်ဆိုရကလက်ရှိဒီမြောက်ပိုင်းမှာရှိနေတဲ့လက်နက်ကင်ဖွဲ့တွေလက်ရှိမှာကျွန်တော်တို့ဒါ USA ပေါ့ဗျာ USA ဘက်ကလာရှုမှာသူတို့ထိုင်ပြီးတော့အုပ်ချုပ်ရန်နေစသဖြင့်သူတို့ပံ့ပိုးပေးတယ်ပေါ့ဗျာတရုတ်ဆိုကမင်းတို့ကကိုယ်နေရာကိုနေလို့အမိန်ပေးလိုက် TNL သူ့နေရာသူရောက်တယ်ဟာလက်ရှိ MMB သူ့နေရာသူရောက်အပိုင်းတွေကိုပြောနေတာသူ့နေရာသူရောက်တယ်လက်ရှိတက်ဆက်တက်စရာမလိုတော့ဘူးအဲ့တော့တရုတ်ဆိုကဘာဆက်လုပ်မလဲပေါ့တရုတ်ဆိုရဲ့အမျိုးသားအကျိုးစီးပွားတရုတ်နိုင်ငံအမျိုးသားအကျိုးစီးပွားကိုကျွန်တော်နိုင်ငံကကာကွယ်ပေးထားတာဟာတရုတ်ဆိုကနေမြန်မာနိုင်ငံနဲ့အကျိုးစီးပွားကိုဘလိုမျိုးကာကွယ်မလဲဆိုတော့ကျွန်တော်ဆက်ပြီးကြည့်ရမှာဖြစ်ပါတယ်လက်ရှိအမေရိကန်နဲ့တရုတ်ကလာသူတို့ရဲ့အကျိုးစီးပွားကစားတဲ့ဘက်မှာတရုတ်ရှုံးသွားပြီနော်အဲ့တော့ဒီကိစ္စလည်းအနည်းလေးတော့စိတ်ဝင်စားဖို့ကောင်းတယ်ကျိုးဆိုးကလည်းဖျက်သေးကြီးစားဆိုတော့လမ်းကြောင်းတွေကိုကျွန်တော်ချပေးလိုက်တယ်ဆိုတော့အဲ့တော့ကျွန်တော်ကဘာလို့စိတ်ဝင်စားဖို့ကောင်းလဲဆိုတော့မင်းကဘောမအောက်တန်းစားတွေတလီတန်နဲ့ထွက်တာအောင်မင်းရဲ့ဒီခွေးတောင်းသားကျိုးဆိုးကိုဂျုံယုံမင်းရဲ့ဒီကောင်လေးစိတ်မာတင်ဂျိုးကိစ္စကိုမင်းရဲ့ညတလီတန်ထဲမှာထွက်ပြီးတော့ပြောရတယ်အဲ့တော့ဒီဘင်္ဂလားဒေ့ရအခုကျွန်တော်တို့အမေရိကကနေဒီငင်းညာရေးနိုဘယ်ဆုရှင်ရပြန်လာပြီးတော့ဂျာပြေယူကောပဲလုတ်ပြီးတော့တူကိုရန်ကျွန်တော်တို့အုပ်ဆုံးမှဖြစ်တဲ့အတွက်ကြောင့်ချီတော်ကသူ့ရဲ့နောက်မှာတရုတ်ကကျွန်တော်နိုင်ငံရှိတာမို့သူ့ရဲ့နောက်မှာ supporting ပေးနေတာအနောက်နိုင်ငံနဲ့အမေရိကနိုင်ငံတွေဆိုတော့ကဒီခွေးတော်သားတွေပြောကျင်တာစိတ်မာတင်ကျုံးမှာအမေရိကန်ကလာပြီးတော့အခြေဆိုင်စကန်ချမယ်ဆိုရင်လောလောဆယ်မှာရခိုင်တော်အေရလည်းအောင်ပွဲတွေဆက်နေတယ်ကြောက်ပြေပဲကိုဆက်ပြီးတော့တိုက်မယ်ဆိုရင်တော့တရုတ်ကကျွန်တော်တို့ဘသူနဲ့စကားပြောမယ်ဆိုတာကျုံဆိုးကတော့လမ်းကြောင်းနဲ့ခင်းပြီးသွားရေဆိုတော့ဒီကောင်လေးဖျက်သည့်အကြီးစားဆိုတော့ဒီကောင်လေးပြောရင်သိမကြောက်ဒီကိစ္စတွေကဖြစ်လာတယ်အဲ့တော့နောက်ဆုံးမှာတရုတ်ကြီးကဘသူနဲ့စကားပြောမလဲဘသူတွေကကျွန်တော်တို့ဘယ်ကိစ္စတွေကိုသိမ့်ပိုက်ပြီးတော့တရုတ်ကဘယ်ဆိုးကနေစကားပြောမယ်ဆိုတာကတော့ကျွန်တော်တို့စောင့်ပြီးတော့ကြည့်ရမှာပဲအဲ့တော့အောင်ပွဲတွေဆက်ပြီးတော့ဆက်နေရှေ့မှာလည်းကျွန်တော်တို့တာဝန်ကြီးဦးရင်မော်လည်းပြောသွားတယ်ပတ်ပတ်လည်းမှာကျွန်တော်တို့ထိန်းချုပ်ထားတဲ့မျိုးပေါင်း100ကျော်ထက်ကလည်းသိမ့်မကြိုင်မှာအနည်းနဲ့နဲ့သိမ့်တော့မယ်ဆိုတော့အဲ့တော့မင်းကတရုတ်ကြီးဝမ်ကြီးနဲ့မဟာလာနဲ့တူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့မြမအတိုင်းပဲကြည့်နေတယ်ဘာမှဝေဝါးစရာအကြောင်းရှိကျွန်တော်မော်ဒီလေးတွေဒီနေ့လာပြီးတော့ကျွန်တော်ပြောပြတာပါအဲ့တော့ကျွန်တော်ဒီနေ့နေ့လယ်ပိုင်းဒီဖက်ကတော့ဗီဒီယိုပိုင်းလေးရှင်းသွားခဲ့ကျွန်တော်တောင်းပန်ပါတယ်လေကြောကြီးနဲ့ရှင်းသွားပါတယ်အဲ့တော့ထုံးစံနိုင်မယ်ညချမ်းမှာပဲနောက်ထပ်သတင်းကောင်းလေးနဲ့ပြန်လာခဲ့ပါဦးမယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ